ကမ္ဘာပေါ်မှာ6ခုမြောက်ဒစ္စနီဥယျာဉ်ဖြစ်တဲ့တရုတ်နိုင်ငံရှန်ဟိုင်းရှိဒစ္စနီဥယျာဉ်ကိုဇွန်လ16ရက်နေ့ကြာသပတေးနေ့မှာဖွင့်လှစ်ခဲ့ပါတယ်။အဲဒီဥယျာဉ်ကိုကုမ္ပဏီကအမေရိကန်နိုင်ငံပြည်ရင်ယင်းနှစ်မြောက်နှစ်မှုအများဆုံးပြုလုပ်ထားတဲ့ဥယျာဉ်လည်းဖြစ်ပါတယ်။2019ခုနှစ်ဧပြီလကစတင်တည်ဆောက်ခဲ့တဲ့ဥယျာဉ်ဟာတည်ဆောက်ချိန်အချိန်9နှစ်ကျော်
ောက်ထားတယ်လို့သိရပါတယ်ရှင်